Yani bu cümle ရောက်ရင်တရားအားထုတ်ကြလို့ကောင်းတော့ရုပ်ပြုတော်တဲ့တော့ရတော့ဒီရာလို့ဣတိလသမ္မာတိပညာဒိဋ္ဌာန်တော့ရအချင်းမြတ်ဂုံတော့ကိုအာယုံပြုပြီးတော့အာယုံသောအာရမြတ်မြတ်တရားပြုဝိဉာဉ်ရှင်ပြေတာလာရောက်စက္ကလူတန်းရတဲ့တရားချင်းလေးပါမီရှင်မှုတို့ရှင်ကြီးများကတော့ရောက်မြုံနေ ဗုဒ္ဓနေ့အတိမတ်ဘုရားရှင်ဟာပူဇော်တော်အပြင်ရံမြုံမြို့ဘုဒ္ဓထောင်မြို့နယ်ဓမ္မရံတီနိဗ္ဗာန်ကုသလဒါနဗာဒိတ္တပုရေစကဘုဇော်ချင်းဖြစ်ပါလေဓမ္မနေသောအာရဘုရောပြင်မောကုံမြို့နယ်လုံးဆိုင်ရာဓမ္မရံတီနိဗ္ဗာန်ကုသလဒါန အသိဉာဏ်အသိဉာဏ်အသိဝင်အလို့ရှင်ကြီးများနဲ့ဗန္ဒာရေးအသိဉာဏ်ချုပ်တို့ကနေပြည်တော်မှာလူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အတ္တမအလို့ရှင်ကြီးများနဲ့တကောဝဝိပရိသမေအလို့ရှင်ကြီးများဓမ္မဘုရားအလို့ရှင်ကြီးများတာနာမေအလို့ရှင်ကြီးများလေးထဆွမ်းစားအကြောင်းတော်မှာ ရည်သည်မှတရားနာတရားတိုင်းကြရလာကြတဲ့အလုံးသောအမိမညီကောင်မတော်မဆွေတော်မျိုးတော်ရုပ်တည်သူတော်စဉ်အလုံးတို့အားဘောဓိမြတ်ကျေးဇူးဆောင်ချမ်းရမိတရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ ဓမ္မသင်္ကန်းပါဠိတော်ဝိသုဒ္ဓိမေအထကရာနှင့်မဟာတိကမဟာသတိပ္ပဏံပါဠိတော်ခေါ်ကြအပ်တော်အခြေခံဝိပဿနာရှိပွားနေအလုတ်တင်တရားတော်ဒီတရားတော်ကြီးကိုမောကြားသည်မြင်မနာကြားကြသည်မြေ ဖရာပိုင်းရှင်တတော်မူသောတုံလောကထွတ်ထာတပည့်ညွတ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဂုံတော်ကိုအာယုံပြုပြီးတော့နမောတသသုံးချင်းဖြင့်ညီညာဖရာပြကရောလိုက်ကြပါအောင်စု Yeah.
မြတ်တော်ဣရိယာပုတ်ဖြင့်စစ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုဏဝါစိတ်နှသွားပဲဆက်လက်နိုင်ယူမှတ်သားနိုင်ကြပါပြီ။တောအလုံးယောဂီဘောင်းတောကောင်းတို့ယောဂီဘောင်းကြီးတို့ကိုယ်ပွေတဲ့ရှင်တော်မြတ်ဗုဒ္ဓပွင့်တော်မူခဲ့တာနှစ်ပေါင်းဘလောက်ရှိနေလဲ။ပြန်ပြော။ဟာဒီ1600မှနေတရားပွင့်တာနော်။အဲ့တော့ဗုဒ္ဓဘာသာတော်တော်များများကိုဗုဒ္ဓဘာသာကိုစတင်တည်ထောင်တော်မူသွားတဲ့ဘာသာရေးကောင်းဆောင်လို့ပဲပြောပြောသုံးလောကထွတ်တာမဟာကရုဏာရှင်ကြီးလို့ပဲဆိုဆိုသုံးလောကထွတ်တာရှင်တော်မြတ်ဗုဒ္ဓပွင့်တော်မူခဲ့တဲ့ခုနှစ်သက်ကလေးဝန္ဒနီနှစ်ပရိစေတ2605နှစ်တော်ရှိပါရောလားကျွန်တော်ရာမာနဲ့တိုင်တာနာတည်ခဲ့တယ်။ဘုရားခရစ်တကရေကြာအလုံးတည်ကြခရစ်တော်ရဲ့ဝိညာဉ်ပေါ့ခရစ်တကရေဘုရားခွင့်တော်မူတဲ့ဘုရားနေကြတော့မတည်ကြတော့ဒါကြောင့်မလို့ဘုရားနေတည်ဘုရားခရစ်တည်ဘာဝဘုရားရဲ့တခရစ်တည်ဘာတနည်းဘုရားပွင့်တော်မူတဲ့နှစ်ပြိစေတာပေါ့ဘလောက်ဆိုတယ်ဘာအမေဘလောက်ဆိုတယ်ဘာအမေအဲ့တော့ဖယားရှင်ကိုတော်မြတ်ကြီးပွင့်တော်မူ1605နှစ်မှာတတော်ဒေရှာအပြင်45နှစ်ပဲတတော်ဒေရှာအပြင်နေသွားတယ်နော်ကျန်တဲ့ဒီဘက်ကနှစ်ပြိစေတာပေါ့2000ကျော်ကြီးကိုကြည်စမ်းရှင်တော်မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေဒီကလေးကြီးမကွယ်မပသေးပဲနဲ့အဲ့ဒီတရားတော်အတိုင်းလေးစားလိုက်တာချင်းညာချုပ်ကိုပွားများအတုခတ်လို့လည်းပဲကဘာမှာအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေအများကြီးမပေါ်လားပေါ်လားပေါ်ပါရဲ့အဲ့တော့ကဘာတော်မှာအရိယာကိုအများဆုံးပေါ်ထွန်းတဲ့နိုင်ငံကိုပြပါဆိုရင်မြန်မာနိုင်ငံပဲနိုင်ငံလဲမြန်မာနိုင်ငံအဲ့တော့မြန်မာနိုင်ငံမှာကျေးဇူးရှင်ပရိယတ်တိပရိပတ်တိအကျော်အောင်မှာသုတ္တဗုဒ္ဓအရှင်ကောင်းအရှင်မြတ်တို့တွေမကပဲနဲ့ဖရာရဲ့ဒီပိသာကာဝကကြီးများပြကြတဲ့ဗုဒ္ဓဘာသာအထက်တန်းစားဗုဒ္ဓဘာသာတွေကိုတိုင်ဖရာရှင်ရဲ့အဆုံးအမလမ်းစဉ်အတိုင်းရှင်တော်မြတ်ဗုဒ္ဓဟာအမျက်ဆုံးသောဓမ္မနဲ့ပူဇော်နိုင်တဲ့အတွက်ကြောင့်မလို့သုတိစေကြတဲ့အခါကျတော့ပျော့ပျော့ပြောင်းပြောင်းနုံနုံညံ့ညံ့နဲ့ဘုရားရဲ့တတိညံ့ညံ့ရုံရင်းဆန္ဒဘာမှမရှိပဲနဲ့မရှိမြဲကတိနဲ့တတိမပေချိန်နေတိပြန်မြဲလံကြောဆွဲမရှိပဲလျက်သေလဲမတောက်တင်ပုံနဲ့ကင်းသည်ကျိုးရဲ့ဝိပဿနာကိုဒီဒီလိုအနေနဲ့ဖြစ်သွားရတာဘာကြောင့်လဲလို့မေးဖယားကိုဘာနဲ့ပူဇော်ခဲ့လို့လဲဖယားနဲ့ပူဇော်ခဲ့လို့ပြောဘာနဲ့ပူဇော်ခဲ့ဖယားနဲ့ပူဇော်ခဲ့ဒီကနေ့အလုံးစုံတို့တော်ကားများဟာဗုဒ္ဓရှင်မြတ်ဗျာရဲ့ပွင့်တော်မူခြင်း1605နှစ်ဒီထဲမှာကျွန်တော်တို့ပူဇော်နေကြတာနော်ဘုရားအကြိုက်ဆုံးသူ့ကိုပူဇော်တာဘာနဲ့ပူဇော်တာအကြိုက်ဆုံးဘုရားနဲ့ပူဇော်တာဓမ္မနဲ့ပူဇော်တာအကြိုက်ဆုံးပဲအဲ့တော့တရားနဲ့ပူဇော်တဲ့နေရာမှာလည်းပဲယောဂီတို့သံမှန်ကုသိုလ်ဖြစ်တရားချက်ကုသိုလ်လည်းရနိဗ္ဗာန်လည်းရကံတရားရောဉာဏ်တရားပါနှစ်ပါးလုံးနဲ့ပူဇော်နိုင်ရင်ပို့ပြီးတော့မကောင်းတာကောင်းလားကောင်းပါရဲ့ဗျာဒီလိုရှိပိုင်းမှာဆယ်ရလုံးလုံးရှင်တော်မြတ်ကအာ
မြတ်တရားကံတရားတွေနဲ့တို့ပူဇော်နေလိုက်တာအဲဒီရှိတယ်မသိရတော့လည်းမနေ့အစောကြီးရှင်တော်မြတ်ဗုဒ္ဓရဲ့ဉာဏ်ဘွယ်ဟာမိစ္ဆာဘွယ်ဟာမြတ်နုဘွယ်ဟာဗုဒ္ဓဘိသေကအနေကသာတင်ញေဂုံတော်များအားရွတ်ပတ်တရဆယ်ပူဇော်ကြခြင်းမြတ်ပဒံဒေသနာတော်လို့အားရွတ်ပတ်တရဆယ်ပူဇော်ကြခြင်းဗုဒ္ဓရှင်တော်မြတ်များအားဗုဒ္ဓဘိသေကအနေကသာတင်ဓမ္မနဲ့ပူဇော်သည့်အပြင်မှာတန်ခါပူဇာရှင်တော်မြတ်ဗုဒ္ဓဤသာသနာတော်ရှင်တော်မြတ်ဗုဒ္ဓဤအဆုံးအမဩဝါဒတော်ဤဒီကနေ့တိမကွယ်မပသေးတာဘုရားရဲ့ကျေးဇူးဘုရားရဲ့ကျေးဇူးဘုရားရဲ့ကျေးဇူးအရဟံသံဃာတော်ဤရဲ့ကျေးဇူးကတိညုတကတဝေတီကျေးဇူးတိရတိပြီးရင်လည်းဆက်ရသူတော်ကောင်းလက္ခဏာနော်ကျေးဇူးကိုတိရပါဗျာတိပြီးရင်လည်းဆက်ရပါဗျာအကိညာဘုရားရှင်ကိုတော်မြတ်ကြီးပြိဋိဘံစံပြီးနောက်တဲ့ဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူအပ်တဲ့ကမ္ဘာငြိမ်းချမ်းရေးမြတ်ဓမ္မသစ္စာတရားဝိပဿနာခန္ဓာဉာဏ်တရားဒီတရားတွေကိုတန်ခါတွေကပခုံးမြောင်းတောင်းတော်မယူတော်ဘူးဂျေမဟောကြားဂျေချမ်းတဲ့မကြမ်းမဲ့ဒီကကိုယ်ဒီမှန်မှန်တန်တာကိုယ်ကြောင့်ဒီအခေညာတန်တာတွေကအချိန်တုန်းကဟောပြောခွင့်ချတယ်လို့ရှိတော့သင်အံကြက်မှတ်ခြင်းလည်းမရှိတော့ဘူးလိလာပြန်စီခြင်းလည်းမရှိတော့ဘူးကိုယ်တိုင်ပွားများအထုတ်ခြင်းလည်းမရှိတော့ဘူးပြန်ပွားအောင်လည်းမလုပ်ပေးဘူးတည်တတ်အောင်လည်းမလုပ်ပေးဘူးတိုးတက်အောင်လည်းမကြိုးစားဘူးဖြစ်လာမယ့်အန္တရာယ်ကိုလည်းကာကွယ်ရေးလုပ်ငန်းတွေလည်းပဲစနစ်တကျစီမံချက်တွေချပြီးမလုပ်ပေးကြဘူးဆိုရင်ဒီကနေ့သူတော်ကောင်းတို့ဘုံဘုံတို့လို့သစ္စာတရားခန္ဓာဉာဏ်တရားဤနိဗ္ဗာန်ရောက်သောကမ္ဘာကြီးရဲ့တရားတွေနာကျက်မှတ်တော့တာဝနာကိုဆောင်ရွက်တဲ့အခါတာဝနာကိုထုံးကားအောင်လည်းလုပ်ရတယ်ပြန်ပွားအောင်လည်းလုပ်ရတယ်တည်တတ်အောင်လည်းလုပ်ရတယ်မကွယ်ပအောင်လည်းကာကွယ်ရေးတွေလည်းလုပ်ရတယ်တာဝနာကိုထုံးကားပြန်ပွားရေးဟုတ်လားဟဲ့တော့ဒါလုပ်ရတယ်အဲ့တော့တိုးတက်အောင်လုပ်တာလဲကြိုးစားတယ်တည်တတ်အောင်လဲကြိုးစားတယ်ပြတ်ပွားအောင်လဲကြိုးစားရမယ်ပြီးရင်ဖြစ်လာမယ်ဖြစ်စီမယ်အန်ရယ်ကိုလည်းပဲစနေညာကာကွယ်နိုင်အောင်လဲကြိုးစားရမယ်သူကန္နနဲ့တလဲတဲ့အကန့်ကတန်ဓမ္မကြိုးစားအထုတ်ခဲ့လို့ဘုရားမြတ်စွာသာသနာ့ဤမြို့သားရည်ချိခါဘူပွားကြရည်ယာတိတံဘူထမညုံဘူအာတောဂျုပံဒုဝန္တမိဆက်လက်တည်တတ်ပါစေတော့လေးလျာပြုပါမယ်ဟုတ်မလားအဲ့လိုဟိုဗုဒ္ဓရှင်တို့မြန်မာရဲ့ကပ္ပငြိမ်းချမ်းရေးတရားကိုကာဝယ်ထိမ့်သိမ်းဆောက်ရှောက်ဖို့ဆိုတာကလည်းရှင်နမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒတွေကိုရင်တဲ့အသေးတဲ့နှလုံးသားတွေကိုလှိုက်လိုက်နည်းနည်းကြီးရောက်နေမှာကာဝယ်ခြင်းနဲ့စိတ်တိုးတက်အောင်ပြုလုပ်ခြင်းနဲ့စိတ်ပြန်ပွားအောင်ပြုလုပ်ခြင်းနဲ့ဒီတောင်ဒီကောင်လို့တဲ့စိတ်ဒီစိတ်ဒီပေါ်ပေါ်မှာပေါ့မှန်ပါဗျာဒီတဲ့ရတ္တဗမာလဲလို့နေသစ္စာဉာဏ်နဲ့တိုက်ချင်ဝိမတ္တနာသစ္စာနဲ့ငြိမ်းရတာရတ္တကိုကိုယ်တိုင်ဒိဋ္ဌတမပတ္တတမဝိဒိဋ္ဌတမတိဏဝိစိတ္တဆိုအပရပစီဝိတာရစ္စပတ္တဝိကတကတံတောကိုယ်တိုင်ခန္ဓာမရောက်ဘူးတဲ့ပုဂ္ဂိုလ်ခန္ဓာဉာဏ်မရောက်သေးတဲ့ပုဂ္ဂိုလ်ဖြစ်ပြက်မမြင်သေးတဲ့ပုဂ္ဂိုလ်ဝိပဿနာဉာဏ်အားကြီးတဲ့ဝိပဿနာအစင်ရဲ့ဟိုဝိပဿနာဉာဏ်အထောက်အထည်အဲ့ဒီဝိပဿနာဉာဏ်ဥရိယဝေယဉာဏ်ရစ်တန်ဉာဏ်အစင်ကိုမရောက်သေးလို့ကငြိမ်းကြီးတဲ့လက္ခဏာရတ္တပိစုဒ္ဓရာပရတ္တနှလုံးသားမှာနေနေနဲ့စက်နေတဲ့နေရာမှာမပြောပြစေချာဘယ်ဟာမှစေချာဘယ်လောက်မှလည်းလက်လိုက်သေးလေကြီးကောက်မှာမဟုတ်ဘူးဟုတ်မလားဟဲ့ကာကွယ်ရကောင်းလည်းမသိဘူးပစ္စဘန်တာသာလေးနေလို့တော့လည်းတလောက်ပဲကောက်မှာပဲဟိုလုံနေတယ်ကွာငါလည်းသိမှာပဲဒီလိုပဲထားရမှာပဲရှေ့အရိယာသူတော်ကောင်းကြီးတွေကအဲ့လိုနက်နက်နဲနဲကြီးတွေကိုနှလုံးသားထဲမှာကင်းဝါပြီးတော့ကရုဏာရှင်ဖရာရှင်ရဲ့မေတ္တာတတ္တိ
ဖယားရှင်ရဲ့ဓမ္မဩဇာအစီအစဉ်တွေဓမ္မရဲ့ရတ္တလေးကိုရှေ့အရိယာသူတော်တွေကရင်ထဲတည်းကမူနစ်ရောက်ခဲ့တဲ့အခါကြောင့်ကောင်းရမယ်ဒါတွေတိုးတက်အောင်လို့ကြိုးစားရမယ်ဒါတွေပြန်ပွားအောင်လို့ကြိုးစားရမယ်ဒါတွေတည်တတ်အောင်လို့ကြိုးစားရမယ်ဆိုတဲ့စိတ်တဖွာဖွာပေါ်လာတာအခြေခံဘက်ကလာတာလည်းလို့မင်းရင်ဝိပဿနာဉာဏ်လာတာဘယ်ကလာလဲဝိပဿနာဉာဏ်လာတာပါဗျာအကြောင်းမလို့ခန္ဓာဉာဏ်ရောက်အလုံးမမလို့ဒီဘက်နဲ့ဖယားကိုကြည်ညိုပါတယ်ကိုယ်ွယ်ပါတယ်ဆိုရင်တော့ဘလို့မှသူ့ရဲ့ကိုယ်ွယ်ခြင်းဒီမိယုပလာဗုဒ္ဓဘာသာအစညပဲရှိပါလိမ့်မယ်ဟုတ်မလားယေအဲ့တော့ဗုဒ္ဓဘုရားရှင်ရဲ့သာသနာတော်ရဲ့အနှစ်သာရကိုသူ့မိသားစုလောက်ပါဘူးစိတ်ပေါ်စားပါဘူးဟုတ်လားယေဖယားကိုဟုတ်မလားယေဒါကြောင့်အာလုံးတော့တို့သူများကိုတော့အတားထားပါတော့ဖယားရဲ့မေတ္တာကရုဏာနဲ့တစ္ဆာတရားကိုသင်္ကန်းလေးတစ်စုံနောက်တောင်မှစိတ်ဝင်စားဖို့ဆိုရင်ကရဝဲလေးတပွဲမြတ်လောက်မှစိတ်ဝင်စားတော့ဖို့ဆိုရင်တော့ဒီသာသနာတည်တတ်မှုလွယ်ပါမလားလွယ်ပါပြီဒါကြောင့်သာသနာတည်တတ်ခြင်းနဲ့ဆိုရင်တကယ်အနှစ်သာရရှိရှိတို့အလုံးလုံးတတ်ဖို့မလုံလောက်လို့လားဟုတ်ပါရဲ့ဒါကြောင့်မလို့တကယ်အနှစ်သာရတစ္ဆာတရားခန္ဓာကြောင့်တရားဝိပဿနာတရားတွေကိုအလုံးစုံအမိပညာမှန်မှန်များနဲ့ဘုရားတို့ဒီသံဃာတော်အလုံးစုံကျူပါတယ်။ဒါကောင်းပါပြီဗျာ။ဒါပြလို့ရှိရဲ့ဘုရားရှိခိုးတော်မြတ်တဲ့တို့အမျက်ဆုံးသောတရားနဲ့ပူဇော်တယ်။ပူဇော်တဲ့နေရာမှာလည်းပဲဟိုတရားမှာအများကြီးရှိတယ်။သက္ကံတရားနဲ့ဉာဏ်တရား။အဲ့ဒီမှာဘုရားရှိခိုးတော်မြတ်ကြီးဖြစ်စေချင်တာကတော့ဉာဏ်တရား။ဘာဖြစ်လို့လဲဆိုတော့သူတော်ကောင်းတွေကကောင်းနေတာ။ဘာကောင်းနေတာလေဘာကောင်းနေတာကောင်းလို့လည်းကဲဒုက္ခလည်းမရဘူးလားဘုရားသာသနာလည်းမကျေဘူးလားဘုရားခုကစားပြအောင်လည်းဆရာတော်မောင်းမောင်းလည်းတွေ့ရအောင်လားဘုရားခုမှလည်းထောင်နေတဲ့ညာလာလည်းမပအောင်လားဘုရားဒါဒီအာလုကကံကောင်းလို့ရတာပေါ့ဘုရားဘာကောင်းလို့ရဘုရားရေးဒါဖြင့်တို့ကကံကောင်းပြီးသားပုဂ္ဂိုလ်တွေကဒီဘာကောင်းအောင်လုပ်ရလဲလုံးမဲ့ခန္ဓာကဘာရောလုံးမဲ့ခန္ဓာကြောင့်လို့ခန္ဓာဉာဏ်လုတ်တဲ့အလုပ်ကိုဘာလုံးလို့ခေါ်လဲဝိပဿနာလို့ဘာလုံးလို့ခေါ်လဲဝိပဿနာလို့ဆိုဝိပဿနာအခြေခံသဘောတရားကိုနားလည်ဖို့တော့မလိုဘူးလားဟုတ်ပါဘူးခင်ဗျာဝိပဿနာရှုတဲ့ဝိပဿနာရှုတဲ့ဘယ်မှာရှုတာခန္ဓာကဘယ်နှပါလို့ဟုတ်ပါဘူးတော့ဘာလို့ရူပဲခန္ဓာ၅ပါးအတွက်တရားမှတ်ပါဘုရားရှင်ကိုယ်တော်မြတ်ကြီးကဒီခန္ဓာ၅ပါးအရှုခံတရားကိုရှုတဲ့အခါမှာဟေတတိပဒအပြည့်ဘယ်နှပါးပြောခဲ့လဲ၄ပါးပါဘုရားတတိပဒအပြည့်ဘယ်နှပါးတော့၄ပါးပါဘုရားအဲ့ဒါတတိပဒအပြည့်၄ပါးမှာကလည်းဘာလည်းလုံးလို့မေးတဲ့အခါကျတော့သူတော်ကောင်းတွေမှတ်ကပါကာယနုပတနာတတိပဒံဆိုတာကရူပခန္ဓာရုပ်ရဲ့ဖြစ်ပျက်ကိုရှုတာဘာဖြစ်ပျက်ရုပ်ရဲ့ဖြစ်ပျက်ကိုရှုတာရုပ်ရဲ့ဖြစ်ပျက်ကိုရုပ်ကိုရှုတာမဟုတ်ဘူးနော်ရုပ်ရဲ့ဖြစ်ပျက်ကိုရှုတာရုပ်ရဲ့ဖြစ်ပျက်ကိုမြင်ရင်အဲ့ဒါရှုနိုင်တာဒီပါတိမန်လည်းခန္ဓာနုပါဒနာပါတိမန်ဒီလိုရှင်းပါမယ်ပေါ့နော်ဝေဒနာရဲ့ဖြစ်ပျက်ကိုရှုတာလေဘုရားဘုရားပြောတခါကျဦးလာဘုရားခင်ဗျားတို့ရုပ်ရှုဆိုပေမဲ့ရုပ်ကိုတွေးရမှန်လားရုပ်ရဲ့ဖြစ်ပျက်ကိုတွေးရမှာရုပ်ရဲ့ဝိပဿနာဆက်ဆက်ဆိုတာကအဲ့ဒီရုပ်လေးရဲ့ပြောင်းလဲနေပုံ။မကျင်ကျင်တဲ့သဘောလေးရဲ့ပြောင်းလဲနေပုံ။နာရင်နာတဲ့သဘောလေးရဲ့ပြောင်းလဲနေပုံ။အောင့်ရင်အောင့်တဲ့သဘောလေးရဲ့ပြောင်းလဲနေပုံ။အဲ့ဒါပြောင်းလဲနေပုံလေးကိုတွေးပြီးတော့မှအဲမတူပါလား။အော်ပြောင်းလဲနေပါလားလို့ဟောတမာဒိဋ္ဌိမမှန်ကန်ကန်လဲမြင်တယ်။တမာတကပကောင်းပါလို့ဆိုလဲဆုံးဖြတ်ချက်ချတယ်။မြင်ပြီးတော့ပိုင်ပိုင်နဲ့နဲ့ဆုံးဖြတ်ချက်ချနိုင်မှသာလေဝိပဿနာဆင်ရောက်တယ်ဗျာ။အဲ့ဒီဉာဏ်တိယပူတာတိယအေးတာတော့တရားကျဥ္လာဘုရားကြီးအဲ့ဒါခမည်းတော်တမထအစစ်နဲ့ရှိတယ်။ဘာအစစ်။အဲ့ဒီကြောင့်မြန်မာလူပြန်ပြန်မှရယမန်တိယအောင်အမန်တိယဒါနမန်တိယခြင်းခြင်းမန်တိယပူပူမန်တိယအမှန်တည်းနော်။ဟောတရားလေးတန်းခြင်းနဲ့အခြင်းနာလေးပဲသိနေရင်ပါတော့။တမထအစစ်နဲ့အောင်နာလေးပဲသိနေရင်
်နာလေးပဲသိနေရဲ့ဘာကြောင့်လို့ဝိပဿနာရှုတဲ့နေရာမှာတမတနာရှုနေတဲ့ကုရိယောယရှုနေတော့ရှုနေတဲ့မျိုးရှိတယ်ဟုတ်မလားရေအဲဒါကြောင့်လို့ဒါနောက်တော့အချက်ရောဒီရှင်ပြပါတယ်ရေခြင်းရင်ခြင်းနာလေးတွေမဆုံးမချင်းခြင်းနဲ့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 လို့ဆုံးမတဲ့ချတာတတိယအမှတ်ပေးနေတာပေါ့နော်အဲ့တော့ခြင်းနဲ့သဘောလေးရတယ်ခြင်းနာလည်းသူမြင်တာတော့ခြင်းနာလည်းမြင်တယ်ခြင်းမှုလေးရေတို့ကျင်နာလေးရောကျင်နာလေးပြောင်းလဲတာလေးသူတော်မမြင်ဘူးသူဘာကြောင့်မမြင်တာလဲလို့မေးတဲ့အခါကျတော့ခန္ဓာကိုဥစားမပေးပဲနဲ့သူ့အမှတ်ကိုပဲဥစားပေးနေရှိရှင်းလားဒါကြောင့်မိမိရဲ့အမှတ်ကိုသာလေဥစားပေးနေရသမထာခန္ဓာပြောတာကိုကောင်းကျိတ်တယ်မှာဝိပဿနာရှင်းမလားရေမိမိရဲ့အမှတ်ကိုဥစားပေးနေမှာတော့အဲ့ကြောင်းလေးတက်တယ်။အော်မတူပါလား။အော်ပြောင်းလဲနေပါလား။ခင်ဟုတ်တယ်နော်။မတူပါလား။အော်ပြောင်းလဲနေပါလားလို့အဲ့ဒီမတူညီတဲ့ပြောင်းလဲနေပုံကိုဘယ်သူကပြ။ရရဲ့ပြော။ကံပြောပါဦး။ကံပြောပါဦး။အဲ့တော့မတူညီတဲ့ပြောင်းလဲနေတဲ့သဘောကိုဘယ်သူကပြ။အဲခန္ဓာကပြ။အဲ့ဒါလေးကိုအော်မတူပါလား။အော်ပြောင်းလဲနေပါလားလို့ဘယ်သူကဆုံးပြတ်တာ။ခန္ဓာဆုံးပြတ်။ရဲ့ရဲ့ပြောဘယ်သူကဆုံးပြတ်။အဲ့တော့ပါလေလားဟုတ်ပါဘူးအေးမလားကြောင့်မတူကြည့်တဲ့သဘောလေးနဲ့ဆွဲချက်လေးချက်အော်မတူပါလားအော်ပြောင်းလဲနေပါခန္ဓာကလည်းပြောင်းလဲနေတယ်ကိုယ်တိုင်ကလည်းတွေ့နေတယ်ပြီးတော့အော်ဟုတ်ပါတယ်ဟုတ်ပါတယ်ပြောင်းလဲနေပါလားမတူပါလားလို့အဲ့လိုဆုံးမတဲ့ချနေကိုယ်ချနေတဲ့ဉာဏ်ကိုဘာခေါ်လဲဝိပဿနာဘာဉာဏ်လဲကိုယ်ကမှန်သိနေတာကမှန်ပါရဲ့ပြောကိုယ်ကမှန်သိနေတာကတဲ့တော်လေးရဲ့မတူကြီးပဲကြောင်းလိုက်တာကိုတွေးလိုက်ရင်ရှင်းနေတော့သမထာနဲ့အခြေခံအခြေခံနားလည်တာပါဘယ်ပေါ်လွတ်လွတ်နေပြီးတော့သမထာမှမသိဝိပဿနာမှမသိအဖြစ်မှမသိအပြည့်မှမသိဖြစ်ဖြစ်ဆိုတယ်ဘာမှမသိဘူးဆိုရင်ဣတုရောကလို့တရားစကားဝင်ရဆိုနတ်ပါမလားအဲ့တည်းနားမြင်ကောင်းပါပြီတဲ့ဒါနဲ့အာလုံးတော့ကောင်းလို့ရေဝိရဏကဝိရဏရဲ့အဲစိတ်ကိုရှုတာကတော့ဝိညာဉ်နဲ့ခန္ဓာပေါ့ဗျာ။ဘာခန္ဓာလဲ။ဝိညာဉ်နဲ့ခန္ဓာ။ဝိညာဉ်နဲ့ခန္ဓာဆိုတာကစိတ်။ဝိညာဉ်နဲ့ခန္ဓာကဘာလဲ။စိတ်ပါ။အဲ့တော့ဗုဒ္ဓအနေနဲ့ပြောတော့ဝိညာဉ်နဲ့ခန္ဓာ။အဘိဓမ္မာအနေနဲ့ပြောလိုက်တော့စိတ်။ဟုတ်မလားယေ။အဲ့တော့ဒီစိတ်တဲ့စိတ်ဆိုတာကလည်းယောဂီတို့ယေ။တခုပြီးတစိတ်ပြီးတစိတ်တစိတ်ပြီးတစိတ်တစိတ်ပြီးတစိတ်ဘာဖြစ်နေလဲ။ပြောင်းလဲ။ဟုတ်မလား။စိတ်ကိုစိတ်ပဲလို့သိနေတယ်သမထ။စေလို့စေပဲလို့ဒီနေရင်ဘုမယောဂီတို့အခုမရှုမိတဲ့တရားနားနေရလားရှုဆိုင်နေတယ်။ကဲရှုနေတဲ့အချိန်မှာဗာစိတ်လေးလဲ။စိတ်တည်းနဲ့ဘေကရှုဆိုင်တယ်လားလူရှင်ကရှုဆိုင်တယ်လား။လူရှင်ကရှုဆိုင်တယ်။ကဲရှင်ရတာလည်းရုပ်ကြောင့်လားစိတ်ကြောင့်လား။စိတ်ကြောင့်ပါဗျာ။စိတ်တင်နာမြေတိလောကစိတ်တင်နာပရိသတ်တိလောကတတလောကဤကိုဒီစိတ်တင်နာစိတ်ပြတ်သားလည်းရမြေတိစာဤတဲ့ဘုရားကနဘုံမုန်းရဲ့လောကကြီးကိုဘုရားကဆောက်ရှောက်ဘုရားကနဘုံမုန်းအခုလိုသွားလာလှူရှားနေနိုင်တဲ့ကဘုရားရဲ့ယေရှုဆက်ရှိပါဘုရားအစစ်ကလည်းစိတ်တက်လားမစိတ်ဘူးစိတ်လားရဲ့ဆက်ရှိပါဘုရားရှုနေတဲ့အချိန်မှာပါစိတ်ရှိပါဘုရားဆူလာပြီးတော့အရှုတက်လေးရှိသေးလားရှိပါဘုရားအပြင်းသွားပြီပြတ်သွားပြီပြတ်သွားပြီတော့ပြတ်သွားသလားအစာလို့လားชูเซลีชุบพี่รอใช่ๆใช่เสร็จแล้วเนี่ยเสร็จแล้วพี่รอเสร็จแล้วใช่มั้ยล่ะใช่ครับครับไปทัวร์ดิใช่ครับเนี่ยพี่รอเป็ดดล่ะอสาดุล่ะใช่ครับเฮ้ชูเซลีใช่เสร็จแล้วเป็ดพี่รอชูเซลีอสาดุอสาดุเนี่ยชูเซลีอ่ะแล้วเวลีนี้แล้วส่งมาใช่มั้ยล่ะใช่ครับครับไปทัวร์พี่รอใช่ครับเนี่ยพี่รอเป็ดดล่ะอสาดุล่ะอสาดุครับอ๋อใช่แล้วอสาดุล่ะเป็ดล่ะอสาดุล่ะเป็ดသာလို့လိုက်ဒဇိနီဒဇိနီရှေးစိတ်ချောရှေးစိတ်ချောသာထုတ်တာကနတ်တာသာထုတ်တာကထုတ်တာကဖြစ်လိုက်ဖြစ်လိုက်ရှုတော့ငါဘာစက်လေးဖြည့်ရှုနေတော့ငါဘာစက်လေးပြဲရှုနေလေးပြဲစဉ်းစားနေတော့ရှုရောဘာစက်လေးပြဲရှုရလဲဆိုတာဘာစက်လေးပြဲရှုရလဲပ
ြည့်ပြီးတော့ဘယ်စက်ကလေးအစားကိုရှိုက်ပြီးတော့ဘယ်စက်ကလေးပြည့်ရှိုက်ပြီးတော့ဘယ်စက်ကလေးပြည့်ရှိုက်ပြီးတော့ရှင်းမလားရေဒါကြောင့်ရှုတော့ငါရှင်းရှုတော့ငါရှုလို့ပြီးတော့ရှိုက်တယ်တော့ငါရှိုက်လို့ပြီးတော့ဘောပေါက်ပြီလားရှုတာသိုံရှိုက်တာသိုံကသမထရှုတာသိုံရှိုက်တာသိုံကသမထရှင်းနော်ရှုရလဲဆုံးတော့ရှုမှလားရှဲလဲဆုံးမှာရောမရှိတော့မှလားလို့ဣတဗေဒီခွေအရိယာစမိုင်းလေးရူပသမိုင်းပြီအနိစ္စလူပတိအနိစ္စပိဉ္စီအနိစ္စပတိကံဝေတိတရတ္တပိတအဘောကိဉ္နံစေတ္တနာဒီမောသမန္နောတိညာယပရိယောဂဟမန္နောသောအာတဝနံခေယအရာကျိုးသားမယ်စာဂံပေတိုင်းနဲ့မယုံနဲ့ဟတ်တိအောင်ပြောဥဒမစားရတော့လေ့ကျင့်တာဆိုတော့တင်ပေးရတယ်ဒီလိုပဲဒီလိုမျိုးအစာပြန်နေတဲ့တိုင်းပဲခါရရဆုံးရတယ်ပါလေစားရတာတက်တယ်ခွေးနားထောင်ဟာငါ့လိုတကယ်ဟတ်တိအောင်မပါသေးဘူးဟမ်ပြင်သက်ရှိရရစာပြန်ပြရတယ်လို့ပဲတတိပဒနာမာနမာဝိတာမာဝိတာကုသရာအာစာပြန်နေလို့ပဲအဲ့ဒါလေ့ကျင့်လို့ရမှာပေါ့ဒါလူပဲသင်ရတာပဲဘာလို့လဲဆရာထွက်တာကလူလာတာပဲလေဟုတ်မလားရေနောက်ကျတော့ကတူအလွတ်လွတ်ရေလို့လာအလွတ်ကတင်သွားတာအလွတ်ကတင်သွားတာဒါပေမဲ့အချက်မပါစေနဲ့အချက်မပါစေနဲ့အဲ့ဒီပြလမော်ရောစာပြန်လို့ပြန်လာရဲ့အချက်ပါတော့တယ်နောက်မသိဖြစ်စာပြန်လို့ပြန်နေရောလားအဲ့ဒါပြဿနာစဉ်းဝင်စားတာလေအဲ့တော့ရွတ်ပါပြပြအောင်ရွတ်ထိအောင်ရွတ်ဟတ်ထိအောင်ရွတ်ဟုတ်လားတတိပဒနာဘာဝနာဘာဝိတဘုဒ္ဓိကတာဘောကပြိပတ်မယ်ညာယတာဒီကမယနိကနာသုခရိယယယတိတံသတ္တာရောတတိပဒနာဟောတရားရှိခိုးရဲ့တတိပဒနာတရားသိသိချာချာဟောခဲ့တာဒီရောက်တယ်လို့ခေါ်ရုံတော့ကပြိတ္တဝါလေးညင်းဖို့ဟုတ်မလားဟုတ်ပါဘူးတောင်းပြီဒါနဲ့တော့အားလုံးကတော့ဘာလို့မှတ်တာအဲ့တော့ဒီဝိပဿနာရှုတဲ့အနှစ်တာရကဘာလဲဝိပဿနာရှုတော့ဘာလို့တော့မမေ့ရင်ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာ။ဒါဝိပဿနာရှုတော့ဘာလို့တော့လဲ။ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာ။ဝိပဿနာရှုတော့ဘာလို့တော့လဲ။ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာ။ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာ။ဟုတ်မလား။ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာ။ဆက်စစ်ကိုဆက်စစ်ပါလာလို့ကြည့်လိုက်တော့ဘာကျေးဇူးများတယ်လဲများဆိုတော့အဲ့ဒီလိုငါရှူတယ်ငါစိုက်တယ်ဆိုတော့အဲ့လောင်းလားဒီလိုကတော့ရှူရင်ငါရှူရှက်ရင်ဒီလိုယူတာလေဗျာငါငါနှကောင်းနဲ့ငါတက်ဆိုတော့ဒီကူယူဆိုင်မှာလဲကွာအမေဒီလိုပလာတာဟုတ်ကောင်ကျော်တော့ငါနှကောင်းနဲ့ငါတက်ဆိုတော့ဒီကူယူဆိုင်မှာလဲကွာအမေဆိုင်ဆိုင်လို့ပုံလို့ပုံမလားရေအမေလေဘယ်သူမှမယူဆိုင်တဲ့ဒေဟုတ်ဘူးလားဒါနဲ့ရှူတာကငါကရှူစိတ်လေးပေါ်လို့ရှိတာပြေလို့ပြေလို့တားလို့ပြေလို့ဖုန်းဖုန်းတော့ကဒီလိုတရားကြည့်စားရဲ့ဆက်ရင်လူဆိုင်တာဆူရင်လူဆိုင်တာလဲဆက်ရင်လူဆိုင်တာလဲအဲ့ဒါရှူစိတ်ကလေးပေါ်မှာငါလို့ပြလိုက်တော့အယူမလားအယူမလားအယူမလားဆရာလားဒိတ်ကြီးလားဒိတ်ကြီးပါဗျာဒါဖြင့်ရှူနေတဲ့အချိန်မှာဘာစိတ်တော့ရှူနေတာပါဆက်နေတဲ့အချိန်မှာကလည်းပဲကွက်ကွက်ဝက်လာသူနေရှာရှာလာပြင်းပြင်းရှာလို့ပါတယ်ရပြင်းပြင်းရှာလို့မစရာဟောတာပါလဲပြင်းရှာလို့ပါတယ်ရပြင်းပြင်းရှာတရားစကံလုံးကလည်းစာရအခုတပြေးတက်လာပြီဟာတရားစကံကနေပြီးတော့မှတရားသူ့နည်းနည်းလေးရေချင်းလေးမှလုံးကနေစောင့်ပြီးလို့ရှိရင်ဘာသာတရားပေါ်လေးတက်လို့ဘာသာကုသနာသိမှာဒါပြမှာတော့လေသိပါဟောပါလားသိပါပါအဲ့ဒါတစ္ဆေဝကိစ္စကတ္တမှာမသိမှာဗျ။ဒါကြောင့်ဘုရားခုလည်းနေတော့မှစာတင်တဲ့ဒီတီထောင်နဲ့အခုဒီပရိယတ်ဒီဘုရားတို့စာတင်ကလည်းအချိန်အစာပြည့်တဲ့အကုန်လုံးသင်ပေးလိုက်ပြီ။သင်ပေးပြီးတော့မှအခုဒီဘုရားတို့ဒီမန္တလေးစာတင်ကနေပြီးတော့မှဒီစာတင်ကြီးတွေကိုတာမေကျော်လင်္ကာရအတန်းကြီးအတွက်လွတ်လိုက်တဲ့တန်ခါတော့အခုအပါ30ကျော်သွားပြီ။ဟိုကြောက်ပါပြီ။အပ္ပဒုံနဲ့ရောက်တာမြေကြက်ကလာပရမသေတို့ဖြစ်ရတဲ့ရောက်တဲ့ပုံမှန်ချက်ဆွဲထား
ဘုကုမလေးဘုံရောင်ကိုဆင်းရံကိုတောင်းတာစတဲ့ကြောင့်လည်းဒီတောင်းမိတာလေ။ဟိုကောင်းကျိုးတဲ့ဆွေညာပဲ။ဦးဆိုင်ဆန်တဲ့ဆွေညာနဲ့အမေဒီကောင်းဆွေညာပဲလေ။အဲ့တော့ဟာဘုံကြီးကလောက်တိပြင်မဲ့ပန်းပန်းကြီးနဲ့ဒီကောင်းကလွတ်တယ်လို့။ကျောင်းလေးကျောင်းမင်းတရားဒီကျောင်းလေးဘယ်သူဘုံချုပ်မှာလဲ။ဘယ်သူစီမံမှာလဲ။ဘယ်သူကုကတ်မှာလဲ။ဘယ်သူဘုံချုပ်မှာလဲ။ဘာရီဆက်လုပ်မှာလဲ။ဒါတရားဓမ္မတွေရဲ့မေတ္တာကရုဏာတရားဓမ္မတွေရဲ့ဒါဆွေညာပါပဲ။ဆွေဆွေတဲ့ဘာလို့ဆွေနာတာနာကိုကြီးညိုလို့ဆွေနာဟုတ်မလားတာနာကိုကြီးညိုလို့ဆွေနာခွန်ကြီးရေချစ်လိုက်မှဓမ္မတင်တဲ့ဆွေနဲ့အခါမှာဘာဖြစ်လို့ရေချစ်လိုက်မှတဏ္ဍနဲ့ဖွင့်လာတာကြီးရချက်သုံးလို့ရှိတယ်အဲ့ဒီရေချက်သုံးကပါလာတာတိတာနာတပည့်ကိုချစ်လို့တိတာနာတပည့်ကိုဘာကြောင့်ချစ်တာတိုင်းလေးကိုချစ်လို့တာနာတပည့်ကိုချစ်တာဒါတိတာနာတပည့်ကိုချစ်လို့ပါနဲ့တာနာတပည့်ကိုကြောက်လို့ပါနေကပါလေအနာကတိုင်းပြည်ရဲ့ယရနာတွေဟာကလေးတွေရဲ့တက်မှတ်တယ်ဟုတ်လားယနေ့ကလေးတွေဒီအနာကရဲ့တိုင်းပြည်ယရနာတွေတနေ့တစ်ချိန်ကျရင်မလွဲမသွေယနေ့ကလေးတွေရဲ့လက်ထဲကိုမခုံတော့တောင်းတို့နိုင်ငံကြီးပြေးခဲ့ရမှာဟုတ်မလားဟေးသိရမှာဒီကလေးတွေမိုက်ရိုက်ဆုံးပြတ်နေမယ်ဆိုရင်တို့တိုင်းပြည်ဟာလန်လန်ထူကြအောင်ရှိပါဘူးဒါကြောင့်မလို့တိုင်းပြည်ကမ္ဘာအလဲကပြတ်တုံးသွားမှာလေပျောက်ဆုံးသွားမှာလေပျက်စီးသွားမှာလေငြိမ်းချမ်းသောဓမ္မတွေကွယ်ပျောက်သွားမှာလေကိုကြောက်လွန်လို့တိတက်အောင်လုပ်မှာလေဒီကလေးတွေတိုးတက်အောင်လုပ်မှာလေဒီကလေးတွေငြိမ်းချမ်းရေးရအောင်ကြိုးစားမှာလေဒီကလေးတွေဒါကြောင့်ဒီကလေးတွေကတကယ်ကိုကြောက်စရာကောင်းတဲ့ကလေးတွေဒါကြောင့်မလို့ဒီကလေးတွေကြောက်လွန်လို့ရေချင်းလေးမှနန်းလေးသင်ပေးနေတာပါဒါကြောင့်မလို့တိချစ်တန်းကြီးပြစီတော့မှလည်းကြက်တန်းကြီးအကျမ်းနဲ့ဝါရတွေပြောင်းမှုလာအောင်လည်းတန်းကြီးမငိမ့်ချမ်းမှကိုလည်းကြက်တန်းကြီးကြီးမတွန့်တက်မှကိုလည်းကြက်တန်းကြီးကြီးမငိမ့်ညွတ်မှကိုလည်းကြက်ကြက်လို့ရင်းချစ်လိုက်မှနားဖွင့်နေတာဟုတ်လားတော့ရေချက်ကပါလေအကုန်လုံးတော့ကပါလေလေအကုန်လုံးပါလေမှတ်ထားပြမှတ်ထားပြအဲ့ဒါတန်းကြီးကိုတကယ်ချစ်တဲ့ကောင်ကိုဘာလုံးဝမလဲဆိုတာကိုစနစ်တကျစစ်တက်ရတယ်ဒါရီမလုတ်ပေးပဲနဲ့ချစ်တာလကားချောက်ပြောနေတာ။ဘောကြလားရေ။ကလေးချစ်တဲ့လူပေါ်လေးပဲနဲ့တင်ပါ။တကယ်ချစ်ရင်တန်းပြေအနာကတော့ဘာလုတ်ပေးမလဲ။ဒါဝင်စဉ်းစားအောင်ပါ။ဟုတ်မလားရေ။တန်းကတော့တိတ်မုန်းလို့တည်ပြီးတာလားချစ်လို့တည်ပြီးတာလား။ချစ်လို့တည်ပါဘူးဗျာ။ဘာလို့ချစ်လို့တည်ပြီးတာ။ဘုန်းကြီး။ဟုတ်မလားရေ။ဆွမ်းနကကစီဝေးထိုင်လာတယ်။အစွန်းနေနေဖျက်ရတယ်ဘုန်းကြီး။ဗုဒ္ဓနေတဲ့စီဝေးအာအစိုးရနေနေပြက်တယ်အစိုးရကအစိုးရကတိအစိုးရအတူဆုံးပဲအမြင်များပြက်တယ်ဘာဖြစ်လို့ဒီမှတရားဝင်ချင်တယ်အဲဒါပြောပြတာဘုကောလည်းတပည့်တွေအများကြီးရောက်လာနားလိုက်ပါတော့လားအမနားနိုင်ဘူးမနားဘူးရတယ်ပုတ်ကောမယ်ဟာရှင်များလည်းဟိုနားလိုက်ပါဗျာတပည့်တွေလည်းအများကြီးရောက်နေတာမဟုတ်သူတို့ပေးသူတို့ကိုပေးရအောင်ပါလို့သူတို့ပေးချင်တာလို့ဘာလို့ချစ်လို့ကြောက်လို့အာကိုလို့ချစ်လေချစ်ကြောက်လေအားလေတတိယမွေးတာရွေးချက်သုံးတာမွေးတာလားအဲ့ဒါကြောင့်လို့သူကအဲမပြောတာပါလေအာစင်ရတဲ့နားလိုက်ပါလားမနှောင်းကွာစက်ဟောမယ်ဟောမယ်တော့မယ်ဟာဘယ်လိုလဲဗျာအာငါချစ်လို့ပေါ့ကွာယောဂီကိုချစ်လို့ဘလောက်ချစ်လို့စားပြီးတော့အံကျွေးနေတော့ပါစားပြီးတော့ပါလေစားမှာစားမလားလို့အဲ့ဒါပဲစေရနာလူတိုင်းမတတ်ပြည့်ချက်လို့မှအန်ဂျူကိုစားဖို့နဲ့အေးအေးတော့ရောက်ကြတယ်ဝိပဿနာရှုတဲ့ဆိုဘာလို့လဲရည်ရချက်ကလည်းလုံးမင်းရင်ဒိဋ္ဌိကိုအပွားညာနဲ့ခေါ်တိုက်ပြန်ပြောပါဦးဒိဋ္ဌိကိုစိတ်ကိုစိတ်ပဲလို့မသိလို့ရှိရင်ငါရှုတယ်ငါရှက်တယ်လို့လိုက်မှာပေါ့အဲ့တော့ဒီရှုနေတဲ့အချိန်မှာဘာစိတ်ကလေးလဲရှုနေတာရှက်နေချိန်မှာဘာစိတ်ကလေးလဲဘောဝလာတင်နေရှာရှာလာတင်ရှာရတာအထယ်ဒီနဲ့တင်ရှာရလားသဘောလေးလားသဘောလေးပါအာတိရံဂုဟာတယံအာတိရံဒုရိကမံဧကစာရံအာတိရံဂုဟာတယံရေစိတ်တန်တိုင်းမိတန်ဒီမောက်ခန္တိမာရပါတယ်အာတိရံဂုဟာတယံဆိုတာမြန်မာလိုပြောစိတ်မှာပုံသဏ္ဍာန်မရှိဘူးလေစိတ်မှာဘာမရှိဘူးစိတ်မှာပါစိတ်ရှုနေတာအထက်သားသဘောလေးလားဟုတ်ပါပါစိတ်နဲ့အထက်သားသဘောလေးလားဟုတ်ပါပါ
ောလေးကလည်းကွက်ကွက်ဝဲလာတတိဆန်းဆန်းလားတတိဆန်းလို့ပါတယ်ရတတိဆန်းပါဘူးဗျာ။ဒါကဥပမာဆရာဟောပြီးတတိဆန်းလို့ပါတယ်ရရှင်နေတဲ့တော်လေးကလည်းတက်ကရရှဲ့တဲ့တော်လေးကလည်းတက်ကရရညာလာလေးပေါ်လာတဲ့ညာနေတဲ့တော်လေးကလည်းတက်ကရအောက်နေတဲ့တော်လေးကလည်းနာနေတဲ့တော်လေးကလည်းတက်ကရပူနေတဲ့တော်လေးကလည်းတက်ကရအေးနေတဲ့တော်လေးကလည်းတက်ကရလှုပ်နေတဲ့တော်လေးကလည်းတက်ကရဘာလို့တက်ကရလို့တင်ရှားတယ်ဆိုတော့အထယ်နေနဲ့တင်ရှားတာလားသဘောလေးနေနဲ့တင်ရှားတာသဘောလေးနေရှင်းနေတော့အဓိကနားလဲစခြင်းနဲ့ကတက္ကရာဆိုတာဘာလို့ပြောတယ်လဲတက္ကရာဆိုတာခန္ဓာနဲ့ညာနဲ့ကက်ကနဲ့နားလဲစခြင်းလားဟုတ်လားတက္ကရာကိုပြောပါဆိုတဲ့ခါကျလားရားနေတဲ့သဘောလေးကိုတက္ကရာအဲအဲ့ဒါပဲအောင့်နေတဲ့သဘောလေးကိုတက္ကရာနာနေတဲ့သဘောလေးကိုတက္ကရာပူနေတဲ့သဘောလေးကိုတက္ကရာခေါင်းလေးကိုက်လာပြီတက္ကရာနောက်ကလေးတက်လာပြီတက္ကရာခါလေးနာလာပြီတက္ကရာဝမ်းတာလိုက်တာတက္ကရာဝမ်းနေလိုက်တာတက္ကရာငင်ငါကြမ်းမတ်တာတက္ကရာတက္ကရာပဲဒီဟုတ်လားဟာဒေါသလေးဖြစ်လာပြီတက္ကရာလောဘလေးဖြစ်လာပြီတက္ကရာတဏှာစိတ်လေးဝင်လာပြီတက္ကရာခန္ဓာငါးပါးဟာဘာတရားလဲအနငါဘာပါတယ်ရရှင်းတယ်နော်ဝမ်းနဲ့ရင်လည်းတရားတော်ရင်လည်းရှင်းလာရင်လည်းကုလာရင်လည်းဘောဓဖြစ်လည်းလောဘဖြစ်လည်းတက္ကရာတော့ဘာလို့ပြောနေတယ်ဆိုတာကိုနားလည်ပါစေရှင်းလားအဲ့တော့တက္ကရာကိုတက္ကရာလို့မှမသိတဲ့အခါကျတော့နာရင်လည်းနာပဲနာနေတာကတက္ကရာငါနာလေးယူလိုက်တာကတက္ကရာကိုဘုရားဖြစ်တဲ့ဒိဋ္ဌိမို့ဗာဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာကိုဘုရားဒိဋ္ဌိမို့ဗာဒိဋ္ဌိလို့ခေါ်ရတယ်တက္ကရာဒိဋ္ဌိပါဗျာရှင်းလားတက္ကရာဒိဋ္ဌိအခုဒိဋ္ဌိဖြစ်ပုံဒိဋ္ဌိဖြစ်ပုံသွားရတာဟုတ်များဘုရားတော်ပြန်ကြီးဥပနိတိယအတိုင်းဆိုရင်ဧကန္တမောလည်းပါရောမယ်အရိစ္ဆတ်တမောပါကလည်းအချိန်မခံရဘူးလားဒိဋ္ဌိကလည်းမပါရဘူးလားတံဝေကညာကပါရောလားရေအလုတ်တယ်အလုတ်ပြီးတော့သစ္စာဆိုင်မှုရောခန္ဓာမနဲ့ချက်တော့ငါ့ငါ့ချက်နဲ့ပြီးဆုံးမယ်ဘယ်တရားကိုဟောဟောတမောပါမလားရေခန္ဓာပြည့်လို့အလုတ်တော်ကောင်းမှန်းလားချိန်နေတဲ့သဘောလေးကအဲ့ဒါကိုငါချိန်တယ်လို့ယူလိုက်တာကဘက်ကရင်ဒိဋ္ဌိနဲ့ပါရှင်းနော်အောင့်နေတာလေးကမအောင့်နေတာကနာမကကျုပ်ရှင်မဟုတ်ဆိုတော့ဘုရားကြီး25ရက်တလ60ချင်းခေမကရဟဥမာပြသက်ကာယရတိဖြစ်ဖို့သက်ကောင်းတဲ့တရားအလုံးမတန်ကောင်းတဲ့တရားဗျာ25တိ60မဟုတ်သွားတာဗျာဒါချင်းခေမကရဟဥမာပြတလို့ကောင်းတဲ့တရားနှစ်ခါလုံးကထည့်ပြောရင်နောက်ကဆက်ဖွင့်မဲ့ကိုယ်တော်နာတော့ပေါ့ဗျာဒါကြောင့်မကြည့်မလေးလေးပွင့်ယောဂီရလူတွေကမှနားမလည်ပါဘူးဆိုတော့စတော်ပြားကြီးကတော့မကြည့်တိုင်းသွားပြီးကြီးနေအောင်လုပ်ထားပြတာကိုမကြည့်တဲ့အာမယူပွင့်တယ်မနေ့ကဘာဝါတယ်ဒါတော့ကြီးကြီးလေးလေးလုပ်ပြတာလို့မကြည့်တဲ့အာမယူပွင့်လားပွင့်လို့တော့အဲ့ဒါကတော့တရားထိုင်နေဆရာတို့တရားကိုစိတ်ဝင်စားလားမစားဘူးလားညပွင့်နေကိုရတဲ့ဒီကြတယ်ကိုကိုယ်နဲ့အလုံးလုံးနဲ့ထိတိမိမိအလုံးလုံးလာမှာယောဂီဩဒါလို့ယောဂီညာအတ္တိတဲ့တရားပဲတကယ်မှန်တဲ့အလုံးပဲညာတိပါလို့ဟုတ်ပြီ။ဘာလို့ကိုယ်တိုင်းကအလုံးလုံးထတာကိုကိုယ်တိုင်းကဆရာတရားကိုနာမထားဖို့အလုံးလုံးမထားဖို့ဆိုရင်ကိုယ်ခွင့်နဲ့အကမှာခေါင်းကောင်းချပဲကျုံလာထည့်နေတာယောဂီနားလေတယ်ဘယ်လဲလဲတနာကြီးပြတော်ဝင်ချေတယ်အဲ့ဒါအဲ့အရာမကိုကိုယ်ကတော့ဘယ်လိုမှမပြောပြတာရှင်များလို့နော်လို့အတွေ့တော့အသားတော့တရုတ်ကတတ်တော့ကြောင်းချင့်တော်မူပါကျေစီစောပြာကြီးဆိုတာတွေ့တော့ပြည့်စုံစင်ကနေတက်လာတာဒီမှာဥတရားတဲ့နာမည်အဲဒီကနေမှစက်ပွေပွေပွေနေရတယ်နောက်တော့ဆရာတို့တရားတွေနာမမြားပြီးတော့မှတစ်ခါတည်းဓမ္မကဝေဒကျင်နေပြီတော့သာနာပေါ့ဗျာတရားဟောတဲ့နေရာကျတော့ဆရာတို့ရဲ့အစာတွေကဘုန်းတော်ပြည့်နေတဲ့အခါကျတော့တရားတို့နဲ့ပြည့်နေတဲ့အခါကျတော့ဟာအလုတ်ကလည်းတကယ်လို့ခေါ်လိုက်တိုင်းနဲ့တိုင်းနဲ့တိုင်းနဲ့မ
ပါလို့အမြဲကျွတ်လိုက်ရင်မလီငယ်ပြီတော်လန့်ဟောပြောကောင်းတာအဲ့ဒါပဲကလာတယ်ဒီဆက်ပွင့်နဲ့ဆင်းရသွားတာတရားဟောကောင်းရင်ဆက်ဆက်ဝင်အောင်တယ်ဥက္ကလလုံးနဲ့ဒီဥက္ကလမေးတကယ်သူဟောတာတဲ့ထွက်ထွက်ဆရာကချင်းရောက်တာလို့ထင်မယ်အောင်လည်းလုပ်ရအောင်ဟုတ်လားဒါလည်းချင်းရောက်တာပါပဲဟောတာလေချင်းရောက်တာချင်းတော့ဒါတာတပိတိဆိုတော့လည်းဘာလို့ရလဲအချစ်တာလို့ချစ်တော့လည်းဘာလို့ရလဲချစ်တာချင်းတော့တော့ဘောနောက်ဟောက်တာထွက်မလာစင်းနဲ့ကဲကောင်းပါပြီဒါပြီတို့အားလုံးဆိုတော့ဘာလို့မှတ်ထားကြအဲ့တော့25တိ6တိကောင်းတဲ့နေရာတက်ကြိုင်ဟာဒီဒီတို့ဘုံဒီကဘာမလဲဒတိယသဘောတရားတော့ဟောတော့ကောင်းလိုက်တာတိကောင်းတာပဲညံ့ညံ့လာပဲချစ်တရားဟောဘာဖြစ်လို့นูตัวอาตวนเนวันซาดิดิวาดิสรอยกุญเจซุเรสรอยเตียวทักตักนาดิดาอะเมอะกุตมะตะติกะลีบิโรมะเปียวตัดโบเวโดรเซรอยเตียวโดโก60อะคา60นาเลเวงาโฮตะกอกตะนาดิยะมะปาดูเวเอดิหาลีมะปาดูเวโดรดิกะนี้ดิเซรอยเตียวโฮดิตะบงเป็กโก6คา60นาโลอีวาละโดท้องซาบะชิတော့နှစ်ခါလောက်နဲ့ပြင်းနေတော့မတတ်နိုင်ဘူးဗျာ။နော်သုံးခါလောက်နဲ့ပြင်းနေတော့မတတ်နိုင်ဘူးပေါ့တပည့်တွေ။အဲ့တော့သူတို့တရားဟောတဲ့ခါကအများနဲ့နားထောင်နေ။အင်းဘယ်လောက်များပါလဲ။ဘယ်လောက်များပါလဲ။ဒါသူတို့ရဲ့နှလုံးသားကိုအတိုင်းတာပေးနေတာဓမ္မတိ။ဟုတ်မလား။တသက်တကနာနယ်မဟာမဒီ။အမဆရာမြတ်ရုပ်ကြည့်တာမမောင်စိတ်တတ်ချာ။ဟုတ်မလား။နှလုံးပါ။ဒါကတော့တန်ွယ်တော့မဝင်တဲ့ဒိတ်ဆိုရင်သိဆိုရင်ဒီမခုစလို့ပြရဲ့ဥပနိတိယခပြီးဟောလာတော့အများကြီးပေါ့ဗျာဒါဆိုတော့ဓမ္မကဒီဘုရားတို့ဆရာဥဒ္ဓမန္တရာကတော်တော်ကိုဒီတရားတိုင်းတရားတိုင်းမှာဆရာပြရဲ့ကုန်ကျစ်ကိုသိပူဇော်ရမယ်အဲ့တော့လိုက်လိုက်လေးလေးနဲ့ဆရာဟောတဲ့တရားတွေနားကြည့်လိုက်ဩတော်တော်လို့လို့ခါပါပဲဆရာပြရဲ့ပုံမှာတော်တော်ယုံနေတာပဲတော်တော်လေးစားတာပဲအဲ့ဒါကြည့်လိုက်တော်တော်ကြည့်ယူခဲ့ရတာပေါ့ဗျာဟော၆နှစ်လုံးလုံးဆရာကြီးနားမှာတကယ်လို့လည်းရေရွတ်တတ်နဲ့ပဲဟောရေးပြောရင်းတာပဲတော့ဟောရေးပြောရင်းတာပဲပြိတိပါဆန္ဒပဲဒီဘုသူမယဟန္တာမနောမတိလိုက်ရအောင်ခဲ့တို့လို့ဟောပြောရင်းနဲ့တော့ဟောပြိတိပါဆန္ဒအတွေ့တော့အသားတော့ရိုးတော့ကတ်တော့တို့ချာတယ်ခဲ့ကြည့်စမ်းဟောကျေစောအရာပူဇော်တဲ့ခါကျတော့ပရမတော်လက်လက်ရပေါ့ဗျာအရာတေသရမင်းပူဇော်တာကျမ်းအတွေ့အကြုံလောင်းနေနှခုံးရမလောင်းသေးဘူးခကြည်နောက်ဆုံးတရုပ်ကလတ်တော့တစားနေပြုတ်ထွက်မလောင်းဘူးကျုံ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 ပါလားဆိုရင်ရုပ်ကလတ်ကရုပ်ကျုံကျုံကျုံပါလားမှာနောက်ဆုံးဟိုငမြန်မိလောင်စင်တဲ့သဘောတရားပေါ့ဗျာငမြန်လေးပြန်ကြတော့အဲ့တော့ရုပ်ကလတ်တော့ထောင်းလိုက်တာထောင်းလိုက်ပြန်လိုက်စတဲ့လိုအဲ့လိုသွားနေတဲ့ခါမှာရုပ်ကလတ်တော့ထောင်းသွားတဲ့အချိန်မှာအသားလေးကအကုန်လောင်တော့ဒီကနံရိုးကြီးပေါ်လာ။နံရိုးပေါ်လာအဲနံရိုးကြမ်းမှာနှလုံးသားကြီး။ဒါရိုက်တော့ပေါ်နေတာ။ခွေထဲမှာပြောရိုက်လာတာ။အဲ့တော့ပေါ်လာတော့မီဒီယာပြောဟောမီဒီယာတောက်။ဟာရီယံထုတ်လာတယ်။တော့ကဲ။အဲ့လုံနေလို့မှာနော yang ada namanya daya dari ujar. Kalau karya itu enggak tahu dia. Baik sama di walau ne kok ya. Kalau di itu. Ini lah kalau. Nah, itu kok cara mah. Kan itu cuat cuat itu karya itu kok pak. Nah, karya itu kok tidak ada kan. Dalam mah itu tidak ada pak. Anyway ကျလာတဲ့ပွေးတွေ
တွေးချောင်းစီးတဲ့အတိုင်းချောင်းတို့အဲ့မှာအတိပါလာအကုန်တက်တော့ဖြစ်တယ်ခချစ်ဆန်းအဲ့လားပါလေဖယားနဲ့ကျေးဇူးရှင်ဆိုတော့ပြားရို့ဘာနဲ့ပူဇော်ခဲ့လို့ဖယားနဲ့ဘာနဲ့ပူဇော်ခဲ့လို့ဖယားနဲ့မိမ္မာလမ်းမနဲ့ပူဇော်ခဲ့လို့အတွေ့တော့အသားတော့ရိုးတော့ကပါလေဘုရားရှင်ကိုရောမြတ်ကြီးဟာတေချာပြောတယ်ဟိုသူပန္နတရဘာဘုရားကိုရှောက်တယ်အရှင်မြတ်အရှင်မြတ်ပရိနိဗ္ဗာန်ဆံသွားလို့ရှိရင်အရိယပုဂ္ဂိုလ်တွေစိတ်သုံးပုံလားဘုရားအဲ့တော့မြတ်ကပြန်ပြေးလိုက်တယ်အိမေစာပိကုသူပန္နတတမ္မာဝိဒရေအတုံညောလောကအရဟံတေဟိအတ္တအဲ့မှာသူဝတ္တံပရဘာဣတ္တိမဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူတဲ့ဓမ္မကနာမောရှင်းတောင်းလိုက်တော့သုတ်ဝိနည်းပြီးတယ်မှာဤကံကပြိတ္တကသုတ်ပေါ်ဒီခန္ဓာအရဏတတ္တစာပြိစ္ဆာတမောပါရှုကအရှင်မြတ်ပညာပရမအဖြစ်နဲ့အပြည့်သမထဝိပဿနာအစရှိတဲ့အားဖြင့်ဒီဝိပဿနာတရားခန္ဓာရတဲ့သစ္စာတရားတွေကိုဟောပြောဖို့ခြားတဲ့ပုဂ္ဂိုလ်တွေရှိနေတဲ့တရားကာလပတ်လို့နိုင်ရတဲ့တရားတော့ပညာပုဂ္ဂိုလ်တွေရှိနေတဲ့တရားကာလပတ်လို့ဘယ်တော့မှသောတာပန်တခါတခါအနာဂတ်ဟန္တာမဆိုင်တော့ဘူးဆိုတော့မြင်းမြဲမြဲပါလိုက်ရမှာပေါ့ဘုရားရှင်ကိုရောမြတ်ကြီးသူပဒပရမတ်ကိုနောက်ဆုံးပြောသွားတဲ့မဟာပရိနိဗ္ဗာန်တော့မှာသွားကြည့်တန်းပြရတယ်ဟုတ်မလားအဲ့ဒါယောဂီလူဖျားကိုယုံတာယုံပါတယ်ခင်ဗျာဘုဟုဆရာပြားကြီးကိုယုံတာယုံပါတယ်ခင်ဗျာဖျားတော့ဘုရားယုံရတာယုံပါတယ်ခင်ဗျာဖျားတော့ဘုကမပအောင်ခင်ဗျာစောင့်ရှောက်တော်မူကြတဲ့သုတ္တဗုဒ္ဓအမြတ်တန်ခါတော်အရှင်မြတ်ကြီးတန်ခါကုန်ကိုယုံသလားယုံပါတယ်ဘုရားကြီးကျူစာကျူစာပါမာရဒီမတော်ပါတီဟိုတီရလို့ဆက်နေတော့ပါရှင်းလားအလုံးဘောပေါ်ရလားဒါကြောင့်ကြည်လေးတဲ့သဘောလေးပေါ်လာရင်ကွက်ကောလားတင်းတင်းချာချာလားသိချလို့ပါတရားဘယ်လိုငါကြည်လဲလို့ယူလိုက်တာကအဲ့ဒီဒီတိကဘိုးဘောကကြက်လာသက်ကံရကိုပြစ်တာသက်ကံရကိုပြစ်တာဒီတိကဒီတိကလည်းကားပြစ်တာမဟုတ်လေခန္ဓာဝိစာဖတ်တော်စာသိညာတဘောအယုံနေတော်ဒုံမိတ်ဒုပရဒုဘောတော်ဒိဋ္ဌိဌာနနိအထတာဒိဋ္ဌိပြန်ကြောက်တရားရှင်းပါရှင်အဲ့ဒီမှာခန္ဓာဝိဇ္ဇာပတ်တော်စားတယ်။အဲ့တော့ခန္ဓာကိုခန္ဓာမမသိလို့ဒိဋ္ဌိဖြစ်တာကွာ။အဲခန္ဓာကိုခန္ဓာမမသိလို့ဒိဋ္ဌိဖြစ်တာကွာ။တက္ကာယကိုတက္ကာယမမသိလို့ဒိဋ္ဌိဖြစ်တာကွာ။ဖောက်ပြန်တယ်ကိုဖောက်ပြန်တယ်လို့မသိလို့ဒိဋ္ဌိဖြစ်တာကွာ။စိတ်ကိုစိတ်မမသိလို့ဒိဋ္ဌိဖြစ်တာကွာ။ဒိဋ္ဌိဖြစ်ခြင်းအကြောင်းတရားလေး။သဘောပေါက်မလား။မှန်ပါဘူး။ဒါကြောင့်ဩဒိဋ္ဌိပြုတ်စေခြင်းလို့ခန္ဓာပေါ်ဘာရောက်အောင်ရှင်စေတဲ့လို့တည်နေတဲ့ဗာလိတိဆင်လဲ။အဲဒါကဗာလိတိဆင်။ဘာလဲ။ရှင်လက်ပြီးကအဲ့ဒီရှင်စေလေးရှင်လေးလား။ပြတ်ချရပါလားလို့တည်လိုက်တော့ဗာလိတိပြောတန်တရာပြောပြတ်တယ်လို့မြင်လိုက်တော့ခိုင်တယ်ပြဲတယ်ဆိုတဲ့ယူလာအောင်လား။ဗာလိတိပြုတ်တာ။တန်တရာလေးတိပြုတ်တာ။အဲ့တော့ပြက်ပြီးပြောလာအစားလို့။ဒါရှင်စေလေးချုပ်ပြီးတော့ဒီနေ့ချုပ်ပြီးတော့ဆက်စစ်လေးအစားထုတ်တာလေးပြလိုက်တော့ပြတ်တယ်ဆိုတဲ့အယူလာပါဦးလားဒီမှာလည်းဒီစင်တာလေးဒီစံရှုသိချက်သိဖြည့်ပြည့်ရှုတဲ့ဉာဏ်ကဟုတ်ဖြည့်ပြည့်ကဘာသက်စပါဘာဟောမရှိတော့ပါလားပြလိုက်တဲ့ဉာဏ်ကဟုတ်ပါဘူးဒါဖြင့်ရှုလုံးကဖြည့်ရှုလို့ပြီးတော့ဆက်နေလုံးကဖြည့်ဆက်လို့ပြီးတော့အဲ့ဒီမှာမောဟစရောပြည့်ရရှင်တော်မြတ်ဗုဒ္ဓရဲ့အလိုတော်ကြအနိစ္စလုပ္ပတိအနိစ္စသိဉ္စအနိစ္စပရိသမုဒ္ဓိတတသမိတဟဘောအနိစ္စလုပ္ပရှင်မြတ်အနိစ္စလုပ္ပတိတေကလာ60တေကြောင့်ဟောတော်ရတယ်အနိစ္စကပန်းတာဝင်ရဲ့ခင်ဗျားတို့နားရောက်ပါဆိုတော့တို့ထပ်ပြောပါအနိစ္စလုပ္ပအနိစ္စလုပ္ပအနိစ္စလုပ္ပတိဆိုတာညာတယ်ခင်ဗျားတို့ဟောဘယ်တော်လေးပေါ်လာပါလားမရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားလို့ဆုလိုက်ပါဟုတ်။အမရှိတော့မှလားဆိုတာလည်းတကားကြဘူးလား။ခင်ဗျားတို့ငခုရဲကမရှိတာမဟုတ်ဘူးနော်လေ။ရှိရမှာမရှိတာ။ဟာပစ်ကြည့်တရားကောင်းတာ။သိလေးစားစရာကောင်းတာနော်။မကြံအောင်လို့ပြောသွားတာ။ပဲနီယံမှပါဖို့မရှိဘူးနော်။ဟုတ်ပါဗျာ။အမလေးအသက်ခံအောင်ကောင်းတာတော့ဆရာကြီး။ဒါရှင်တော်မြတ်ဘုရားရဲ့ပါဠိတော်ကတင်းနဲ့တင်းနဲ့ခန္ဓာညောင်းအောင်ပြောသွားတာ။ဒါကြောင့်ဩကျေးဇူးရှင်ဟိုမေမောစရောပြားရဖျားနာရှိကြတဲ့တက်ွက်ရမှာဟုတ်တယ်မဟာကနောစရောပြားရမုခုစရောပြားရဟန္တာဆိုတာတမန်ရဟန္တာမဟုတ်ပြားညာပဋိသမိတာပတ္တယဟန္တာအာထပဋိသမိတာဓမ္မပဋိသမိတာလေချစ်စံ
စဉ်းစားရတယ်။နည်းနည်းတရားကိုခန္ဓာရောက်ပြောတာနည်းနည်းတည်းမဟုတ်ဘူးဗျာ။ယူတော့နေနေတာ။ဆရာသားမချောင်ပေးနေတာ။အပေါ်ရန်လေးမလုံးချမ်းနဲ့။ click လုပ်တာကို click ဒီလိုနားတရားမှာ။ဟောဘုညာဘုညာတပည့်တွေဝေးဘုညာအဲ့လိုတောင်းတောင်းကြီးမယ်။အပေတရားရောက်ရောက်ဟာဟုတ်ကဲ့နာတရားကောင်းတယ်။ဒါမျိုးလေးအာဥတ္တမရသအမလေးရှာတော်မူမင်းလည်းဒီတည်းရတောင်းတောင်းကြီးဟဲ့လူလေးသာကလေးကြလားငယ်သာငယ်မဲ့တရားကျတော့ထက်တာဟဲ့ဒီလိုအတန်ကြားတော့ဘုညာအနည်းဝါနာတရားသာသူတို့ဒီလိုဖြစ်စေချင်တာလေဟုတ်မလားဟဲ့ဘာမှအော်သူတို့ကိုယ်တိုင်လည်းပဲအငြင်းအိမဲ့လောကကြီးကိုလည်းငြင်းအိတဲ့အကျိုးဆောင်လုပ်တာသူများကြီးလုပ်နိုင်မှာပေါ့ဟုတ်မလားဟဲ့ဒီသာနာသူတို့လည်းအားလဲရမှာကဲကောင်းပြီဗျာဒါနဲ့လို့တော့ဖြစ်ပြီးပြက်နေတော့မရှိဘူးသာငကိုရဲကမရှိတာလားရှိရတာရှိတာရှိရတာရှိတာဟောတော့ဘာရောလဲရှိနေတော့မှရှိတဲ့စိတ်ကလေးမရှိဘူးလားရှိပါရဲ့ရှိလက်ပြီးတော့ရှိတဲ့စိတ်ကလေးရှိသလားရှိပါရဲ့အဲ့ဘာဖြစ်သွားလဲအဲ့ဒီတရားကြောဥပလာကိုယ်တွေခင်ဗျားတို့မရှိဘူးဆိုတာဗျာတဲ့ငကိုရဲကမရှိတာလားရှိရမှမရှိတာရှိပါရဲ့တန်တဲ့ဥပလာကိုယ်တွေခင်ဗျားတို့မှတ်ထားဗျာတဲ့ဝိပဿနာဉာဏ်ဆိုတာဗျာတဲ့ရှိရမှမရှိဘူးဗျာ။ပြော။ရှိပါဘူးရှိပါဘူးဝိဒာကြီးဝိပဿနာဉာဏ်ပြော။ရှိပါဘူးရှိပါဘူးဝိဒာကြီးဝိပဿနာဉာဏ်ပြော။ဟုတ်ရဲ့လား။ဟုတ်ပါဗျာ။ဘုန်းကြီးပြောတာမယုံနဲ့။ခန္ဓာပြောတာ။ဘောကြလား။တမနနောဂုရုဣတိမာဂနေတေကုတရာနိကတတကနိပပါဠိတော်။တိတိကျတာကိတ္တမုတ်တိသုတ်တန်နဲ့ကိုယ်ပိုင်ဉာဏ်ရှိရမယ်အချက်ကြီးဆယ်ချက်တတမများနောက်ဆုံးဆက်ချက်တမနောနောဂုရုဣတိမာဂနေတာလေတမနောငါတို့ကိုယ်ကတော့ငါတို့ကမ္မဋ္ဌာန်းပြပြီးတော့ဩဆရာတော်ပဲဓမ္မနာလေးဆရာတော်ပဲသူပြောတိုင်းလဲမာဂနေတာမယုံနဲ့ဂုရုဣတိဩငါတို့ကမ္မဋ္ဌာန်းပြပြီးတော့လူဆရာကြီးပဲဆိုတော့မှသူပြောတိုင်းလဲမာဂိတာမယုံနဲ့လူရှိရှိပြောရရင်ဘာလဲကာလမမင်းတို့ရေငါဖရာပြောတိုင်းလည်းမယုံနဲ့အဲ့လိုဟောတာသူပြတိတ်တမန်တမန်ကြတာနော်ဘုရားလားကလာမင်းတို့ငါရတယ်မယုံနဲ့လေဟာဒါပေမဲ့ပြုလို့တက်ရောမှာလေပြခန္ဓာရောလာရောဟုတ်လားဟုတ်ပါဘူးခင်ဗျဝိပဿနာဆိုတာခန္ဓာဘာပြောလဲဆိုတာစောင့်ကြည့်တာဝိပဿနာဟဲ့ခန္ဓာဘာပြောလဲဆိုတာစောင့်ကြည့်တာဝိပဿနာပါဘုရားခန္ဓာပြောတဲ့အတိုင်းကောင်းကျင့်နိုင်တာဝိပဿနာဉာဏ်ဖြစ်တော့တာပဲခန္ဓာကတော့မြဲလားပြမမြဲလားပြမြဲတာပါဘုရားအဲ့ဒီကပြမှလားပြောင်းလဲတာပြပြောင်းတာပါဘုရားဘုရားတဲ့အတိုင်းမြင်တာဝိပဿနာဉာဏ်ဖြစ်တော့တာပဲမှန်ပါဘုရားသူကတော့ပြောင်းလဲနေတယ်ကြာကိုကတည်တာပဲမြင်နေရင်တော့ဟုတ်မဟုတ်သေးဘူးလားဘောပါလေမှန်ပါဘုရားတမာတိနဲ့ပညာအားကောင်းကောင်းတော့တော့ယောဂီလူကြီးသူပြောင်းလဲတာကိုမြင်ပါပဲလေမှန်ပါဘုရားအနာလေးကနာလေးပါရောတို့နာလိုက်ယောဂါဖြစ်နေပါပဲကျင်တဲ့အတိုင်းပဲပေါ့။အော်ကျင်တာလေးပြမပြတော့နောက်အตาလေးစောင့်ကြည့်။အော်ကျင်တာကတိုးကျင်သွားလိုက်။ညော့ကျင်လိုက်။တိုးကျင်လိုက်။ညော့ကျင်လိုက်။ကျင်တာလေးကခါတဲ့အမြင်ရကိုရတော့တဏှတိမရဏဆိုတယ်ပေါ့။တဏှတိဆိုတာကကျင်ကျင်တာလေးဒီဆဲနေတာကတဏှတိ။မရဏဆိုတာအဲကျင်နေတဲ့ဘောလေးကမတူခနဲ့ပြောင်းလဲနေတာလေမရဏ။အဲတဏှတိမရဏ။တော့ right အဲ့ဒီပြောင်းလဲနေတာလေးကိုမြင်လိုက်မှသာတယ်။အော်ပြောင်းလဲနေတာလား။အော်ပြောင်းလဲနေတာ။ပြောင်းလဲဒီမဆွေးချတာကညံ့။ဘာညံ့လဲ။ဘာညံ့လဲ။ဘာညံ့။ရှင်းနာတစ်ခုပဲတွေ့နေသေးရဲ့။ရှင်းနာပဲတွေ့နေသေးရဲ့။ရှင်းမှုလေးရပြောင်းလဲလေကိုတွေ့ပြီးဆွမ်းလဲချနိုင်ရဲ့။ရှင်းမလား။အားလုံးဘောပါပါလား။အဘိုးကြီးတပည့်တွေဆိုလို့အကုန်လုံးစာတတ်ပြတော်လေးကြီးပဲဓမ္မစရိယကြီးဟုတ်မလားရေခုနတို့ရဲ့ဆရာဖြစ်တဲ့ကျေးဇူးရှင်စေပေကျော်ဆော်ဖျားကြီးဆိုတာကဘယ်အသက်ကြီးမှဟုတ်တာ50ကျော်မှဟုတ်တာကဲကြည်အဲ့ဒါတော့မှရှင်တဲ့တွေ့တော်သားပါရိုးတော်ကလည်းတတ်တော်ကြောင်ရှင်တော်ကိုပါတယ်ဘယ်တော့လဲတွေ့တော်သားတော့ရုပ်ပတ်တိုင်းပဲဆိုတော့ဩတကယ်ငယ်ပြူကြတယ်ကျွတ်သွားတာများလိလာမှုအားကောင်းတယ်ကျိုးစားတယ်ယုံယုံကြည်ကြည်နဲ့အလုပ်လုပ်တယ်ဒါအောင်မြင်ခြင်းရဲ့အလုပ်တစ်ခုကို
ယုံယုံကြည်ကြည်လောက်ပါနံပါတ်1ကိုယ့်ကိုယ်ကိုအရင်ဆုံးယုံကြည်နိုင်အောင်ကြိုးစားပါဟုတ်မလားရေကိုယ့်ကိုယုံကြည်ချက်တွေတည်ဆောက်ပြီးတော့မှတကယ်ဆွဲလုံးကဝိရိယနဲ့ကြိုးစားမယ်စိတ်ရှိသရတန်သိဉ္စပြုရတာတနာတာနာပြုနေတော့ကတော့ကောင်းတဲ့ကောင်းတာလည်းလောကတာပဲဆိုတာလေလောကတာလည်းအပေနင်းလို့လေးတိုက်ခံရလဲလောကတာလည်းအပေနင်းလို့အနှင်းခံရလဲလောကတာပါဘုရားမြင်မှတိုက်တာမဟုတ်ဘူးနေလည်းနှင်းခံရတာပဲဟုတ်မလားတိခံပြီးတော့မှကြောင်ကျိုးစိတ်တော်သွားပြီးတော့မှကိုယ့်လူကိုယ်လူကြောက်ပါပဲလေအဲ့ဒါလောကနာလောကထဲမှာနေပါသေးလောကဝင်ကြည့်ပါသေးလောကနာကတော့ဖះတော့မလုပ်ဘူးလွတ်လားလွတ်ပါဘူးဖះတော့မလွတ်တာပဲမောင်ကုဏ္ဏလုံးငပြောင်းမချောက်မောင်ကုဏ္ဏမွေးလိုက်တဲ့ဟိုက်တပိလေးလေးနဲ့ပြစ်မှာပေါ့ဟုတ်မလားအဲကောင်းတဲ့လက်လာပါလောကနာကိုတိမခံနိုင်တာဟာလည်းပဲဒါလောကနာကိုကြဆုံးတာပဲဟုတ်ကဲ့နော်အဲ့ဒါကြောင့်ဘုရားရှိခိုးတော်မြတ်ကြီးကအေးမင်းတို့ငါဘုရားရှိခိုးတော်မြတ်ကြီးခန္ဓာညဝိပဿနာတဲ့ပစ္စတရားတွေအေးချင့်ခိုင်းနေတာကွာတဲ့အဲ့ဒီလောကဓာတ်ကိုသိခံနိုင်ဖို့ဘာလို့ပြန်မလို့လဲမင်းတို့ဘုံလိုက်တဲ့စကားလို့ဘယ်လိုမှနော်အဲ့လည်းမင်္ဂလာတုတ်မှလည်းပါပါတယ်ဖုတ်တတ်တော့လောကဓမ္မီအေးစိတ်တန်ယတ္တနကမ္ပတိအတ္တကဝရသခေမအေးတံမင်္ဂလာမောတ္တအရာရာအားလုံးရဲ့မြစ်ပြခံလုံးမမှပြီးတဲ့သစ္စာဉာဏ်တက်။အဲဒီသစ္စာဉာဏ်တက်ရင်းနဲ့မှကိမ့်လာတဲ့အရာဆိုရင်ဘယ်တရားဟောလိုက်တော့တင်းကနေတင်းကနေသဘောချစ်တယ်မဟုတ်ဘူး။အားလုံးဝလာရင်ခန္ဓာကြောင့်လို့ဆိုတော့ကောင်းတယ်မှတ်ထားကြ။အဲ့တော့ကန္နာကရမဟုတ်ရှိရာမှာမရှိတာကိုတွေ့တာဒီဝိပဿနာပြောရှိရာမှာရှိတာကိုတွေ့တာဒီဝိပဿနာရှုနေတော့မှပါစေလည်းတော့ဘာလဲလေးစီးသေးလားဘာဖြစ်သွားပြီလို့ဖြစ်သွားပါဘူးမရှိတာလေးကိုရှုလို့လည်းပြတော့မရှိတော့ပါလားဆက်လို့ပြတော့ရောမရှိတော့ပါဘူးသုံးပြမှာနော်ရှုလို့လည်းပြတော့ရောမရှိတော့ပါဘူးဥမာဆက်ပြမှာဒီမှာ
နှစ်ပေါင်း30ကိုဟုတ်တယ်ဒီတော့မှဟောကြားပို့ချတော်မူသွားကြတဲ့အတွက်မဟုတ်ဘူးမဟုတ်ဘူးလို့ပြောနေကြတာအမှန်တော့ဖရားမှာအမှန်တော့ဖရားရဲ့အလိုတော်ကြတဲ့နောက်မှာပြောလို့မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးလို့ပြောနေတာအမှန်တော့ဖရားမှာရှင်းလားဖရားရှင်ကိုတော်မြတ်ကြီးတို့ပူဇော်နေကြတာနော်ဘောပါပြီနော်ရှင်းလားရှင်းလားဒီတိုင်းမှာတိတိကျကျလို့ငါတို့ဒီကွာသောတာပန်တီကိုတီးရမယ်လို့ဆုံးသက်ချက်ချတာလူခေါ်အလုံးကိုဤချက်မှချက်စီချက်မှချက်ခရီးရနှလုံးအိမ်ကြည်လင်မှန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဒီဘဝဒီခန္ဓာနဲ့ရိယာကိုပုဂ္ဂိုလ်မြတ်သူတော်ကောင်းယရနာအရိယအစိတ်ကြီးတွေဖြစ်နိုင်ကြပါစေ။သောတာပန်ဖြစ်ရာ